กดีกว่าแล้วซาเป้พ่นหามอยอะไรเตยกว่าทีแล้วไม่ชื่อกว่าฮ่าๆๆเชกวนอ๋อสแกนลงคอมเมนต์นะเนี่ยเชกวนเนี่ยหนองพันตัดตัวดิฮะพอจ่าล่ะไปเฮ้ชุบก็เลยนอกลิ้นเนี่ยซุบไว้มาในทีเนี่ยดีกว่าชุบกูจี้อ่ะมาชุบพ่นฮะลงตัวไปมีมีบ่โลลงไล่ดาแลเออกูมาค่ายนี่เลยสรว่าดีกะเล้ป่วยอ่ะไปรอเมฮะฮะฮะตาลีอ่ะชุบซาบิอพ่นเนี่ยเคลี้ชุบก็เลยជីไล่อยู่ดูជីดิยูคานี่นี่โหโหทีนี้ไม่ยอมไม่ได้อยู่ไปบ่าละกว่างาพะแน่ดิเยซูแล้วสู้บ่ได้สิรอ3 2อะมักกะโอเคกูเมมี่73นี่ตาลีอะทิ้งเตยอูเลยตะเช็ดโชว์ไหร่อูอุ้มลีดู3ฮะๆๆนี่เลยกว่าจนงงเนี่ยเดียวตัวเผยเปลี่ยนเหรอไอ้อะไรတော့ပြေวะยုံကြည်တယ်ဟာကောင်းวะကောင်းလို့มาတယ်กว่าဒါလည်းမင်းအရင်မခုံနဲ့เนาะမင်းခုံတာခုနှစ်ပေလောက်ဖြစ်နေပြီအော်ချုံနေဟေးချက်ပြန်ကိုထိန်းထားတာအာအရှိမပချင်းချက်ပြန်โอ้ဟုတ်တယ်ကိုမြမင်းအကလေးရဲ့ပါဝါစားပြီလေကောင်းတယ်လို့ပြောကြတယ်ဗျာချုပ်ကိုလည်းကြည့်ဦးအဲ့မှာကြည့်ဦးအဲ့မှာကြည့်ဦးအဲ့မှာကြည့်ဦးဒီကလေးခေါ်ပြီးဝိုင်းဝိုင်းချက်ပါချက်ပါခွတော်နိုင်မှာမဟုတ်ဘူးကားကြောက်ပြီကြောက်ပြီကွာလိုင်းပေါ်ပဲတော်သေးချုပ်လို့လို့ဘာလို့လို့နဲ့ထိုးချက်တွေကဒါမင်းရောက်ပါရောဟိုညီဒါလေးခဏကင်ပြီတော့ကြီးရမပေါ့လို့ဆောင်းနဲ့ကြီးပဲလားဘူးကကြီးပြီပေါ့ချုပ်ဖွင့်နေကြတော့ဘဲထွက်ရဲတော့မယ်ရိုးရိုးစားပြတော့လိုင်းနေတောက်လျှောက်ထိုးနေတာဟာဟာဟာခေါင်းကွက်ကလည်းကွာကိုတွေတော့မလွယ်ဘူးဒီကောင်แกโม่ก็เลยเผาะๆๆเนี่ยคลีก็เลยพ้ายย้ายနေတာแกไม่ย้ายไล่ดอกกว่าอยู่တော့ไม่อยากได้อูซ้อซี้โม่เผาะๆๆมาพ้าถั่วย้ายตัวละแกง่ายตะละตะละเอ้ยเล่นเยอะได้นะชาวะเอากว่าเนี่ยดีเยอะแน่คลีดอกกว่าคลีดอกกว่าดีพ้ายดิจี้ฮ่าๆอนาคตไต่พี่ทีน่ะจ๊ะถ้าตู้มวยล่ะดิตู้ไอ้มาเว้ยถ้าญาตามวยท่าล่ะล่ะไอ้มาเว้ยนี่ล่ะญาตาญาตามวยซาตาล่ะอ่าญาตามวยซาตาตู้เป็นไม่ใช่ไงมวยซาตาเนี่ยใช่มั้ยล่ะไอ้มาเว้ยนี่ไอ้มาเว้ยชุบกูแล้วจี้ไม่เข้าหูโคราก็เนี่ยล่ะเอ้ยโคราวันเนี่ยตู้มาปุ๊ดเด้กูยี้กูอ๋องยี้พ้าย้ายด่ามูลิสะดอกสะดอกเนี่ยจ้ะรอซาฟาจี้ดิถั่วหลูคลีอ่ะถั่วใหญ่ตัวละจ้าเปลี่ยนบีบ้ามีนบลูลุกไล่ดอกเลยกว่าเป็นไงกว่าเฮ้ยเมตี้อ่ะลุนน่ะเป็นหมုံนี่เลยกูอ่ะสมูอ่ะဆိုတဲ့အကောင်อ่ะအင်္ဂလိပ်လို့လားဟုတ်တယ်ဟုတ်တယ်ဟိုမုံမင်းခုနကွယ်လေးညညာလိုက်ရတယ်အေးဟိုရှောင်းသွားတယ်အမတ်တရားတော်လုံးရှိတာကိုုံတော့မဟုတ်တယ်ဘာလို့အနိုင်ကျင့်နေတာလူကြီးတွေဟိုတဲ့အေးဒီကလေးပြောမကောင်းဆိုမကောင်းกว่าเนาะလူကြီးတို့အနိုင်ကျင့်နေတာနည်းနည်းဝိုင်းရှယ်ပေးကြအောင်เนาะဒီကလေးပွဲလေးကိုဒီကလေးဟာကြမယ်မိတောက်ထဲမှာပဲဟေးဟာချုပ်ကတော့ကဲကြီးစုနေတဲ့အားသာဝါနာရှင်ပြိတ်သက်ကြီးများခင်ဗျာခုဆိုရင်တော့ချုပ်ကဘယ်တောက်ညာတော့ကိုတောက်လျှောက်ကိုစင်းနေတယ်ဗျာမိထားပြန်ပြီဗျာကလေးဘယ်ညာထိမ့်သိမ့်နေနဲ့ဘောင်းကွက်ပြစ်သွားပြန်ပြီဗျာကဲပြန်ရလာတယ်ဗျဒီတမက်ဒီတမက်ကိုဟိုးကိုလေးကြည့်နေနဲ့အပလာပြီဘာကြည့်တယ်ရဲတဲ့ကောင်ငယ်ဟုတ်တယ်ဒီကောင်ဒီဘားတွေတော့မှဘလို့ထမ်းပြန်အောင်လည်းမသိဘူးကြည့်လိုက်โอ้
ကျွန်တော်အစီအကံစင်းနေအတွင်းမှာပဲ73နှစ်သားရဲ့ခေါင်းခွက်ကိုတစ်ချက်ထောက်ပစ်သွားတယ်ဗျာချုပ်ကိုကြည့်ဦးရသွားပြန်ပြီထိန်းတာဟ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 ဲ့ဟဲ့ကမင်းမလို့လို့တာလို့ဟုတ်တယ်ချုပ်ပြန်မပါရှင်းမလောက်ပြရမယ်ဒီရောနောက်တနေ့လောက်ဆိုခေါင်းကျော်ဆောင်ပြီဟာဟာဟုတ်ကြောနည်းနည်းလေးကွာကြာပြီတော့ထင်တာကြကဲဆရာနတ်အကလေးနဲ့ဝမ်းဝမ်းရဲလားရိုးရိုးထိုးအပွင့်ရောအခုလားအခုစီတန်ရောက်နေခဏလေးရောက်သွားလူကြီးတွေနေရာရှက်လိုက်တာတိုးတိုးပြောလူကြီးတွေဖိုက်ရိုက်ခံနေတာမင်းကလေသူကဦးမစီတန်ကရောက်သေးတာလေကဲဒါလေးဒီလုံးကိုကြည့်ထားမယ်ပေါင်းတယ်ဗျာနှစ်ဘက်ကလည်းနောက်ကိုတွန်းမေးထားတာဟာဟာကဲမင်းအဲ့အနောက်ကိုတိုက်မှာမလားဘာလို့ရှေ့နေတိုက်တာတုံးလို့ဒီကောင်ကပြောမကောင်းဆိုမကောင်းပဲဟာဟာဟောကြီးကြီးဟာခြေခွင်တက်နေတာဟာဒါလေးဒါလေးအမှတ်ပြန်တောင်းပေးတယ်ကိုတဲ့အမှတ်ကြောချမယ်ဟုတ်တယ်မင်းကိုရှစ်မှတ်ကြောလောက်ပေးလိမ့်မယ်စားပေးဖွင့်ဦးအနေအပြူပေးလိုက်။အိုးဘွယ်ပင်။ဟုတ်ကဲ့ပါဘွယ်မင်းကျွန်တော်ဒီကလေးကိုနည်းနည်းအနေအပြူလေးလို့ဖို့တော့အစီအစဉ်ရှိတယ်။ညာသားရေကလေးကိုငါနည်းနည်းလောက်မေးမယ်နော်ပြီး။ကလေးကိုနည်းနည်းလောက်မေးမယ်နော်။မင်းကခေါင်းကင်ဆိုတော့ငါမေးရသေးတယ်။ကလေးခေါင်းကင်။ကလေးပေးကလေးပေး။မတ်ဘယ်လောက်လဲ ?4 point ။4 point ဟာ4မှတ်14မှတ်ဖြစ်သွားပြီ။ကဲပါဝါရီပါလာပြီဗျ။ကျွန်တော်ခေါင်းခွက်တူနာကစားရင်ကြက်မဲတဲ့။ကြောက်ခွင့်မဝတော့ဘူးတဲ့။နန်းတိုင်းကြောက်ခွင့်မဝရမဝါပါဘူး။ကဲငါမှတ်14မှတ်ကောင်းနေဗျာအရှိ့ကိုတခါတည်းခေါ်ပါတယ်ဟာမိသွားပြန်ပြီကဲခေါင်းကွက်ကိုကြည့်မယ်အကုန်လုံးဝိုင်းလာတာကဲသားလေးထိန်းထားတယ်နားလေးပါပဲလုံးလိုက်ပြန်ပြီမင်းတော့မကောင်းဆိုမကောင်းနဲ့အဲ့ကလေးအနောက်ကိုတိုက်မင်းလုံးလိုက်ပြန်ပြီဟာဟာကဲဟမ်အားလုံးဝါနာရှင်ပြိတ္တကြီးရေကျွန်တော်အစင်ခံစင်နေအတွင်းမှာမဲ့တခွင်းလုံးကိုဟာကနေဟင်ကနေကိုချက်သွားအောင်ကိုခလေးကလုတ်ပြပါလေဗျကဲဒါလေးဒီတလုံးဘယ်လိုက်ထထိုးကွာမမထိုးဘူးဗျာဖြုတ်အရှိ့ကိုဖြုတ်ထားတယ်ဗျာကိုပြီးသွားပြီဗျာကဲတော်ကောင်းတဲ့ကလေးပါနော်ချုပ်ကိုကဲနောက်ထပ်တင်းမွေးတယ်ဗျာကိုတို့ပြင်ဖြစ်တယ်ဟာကိုရတယ်ကိုမရောက်နေတက်လာကြအခုသွားချင်းတာကျွန်တော်မနေနဲ့ကဲအကိုရေကျွန်တော်ပြီးပါပဲဒီကလေးကိုနည်းနည်းတော့လာပြေးလဲပေါ့ဒါလေးလာပေါင်းတို့ကိုဘူးကွာနှစ်တော့ဒါလေးလာပေါင်းနာမည်ဘယ်လိုခေါ်လဲနေရှာဟမ်နေရှာနေဆိုင်ဟိုက်ရှာပါလေကိုနေဆိုင်မင်္ဂလာပါစวัสดีค่ะအာကိုနေဆိုင်အသက်ဘယ်လောက်ရှိသွားပြီလဲ14အသက်14နှစ်ဟာအဲ့တော့9တော့တနှစ်တော့ဟိုကဖြစ်သွားတယ်14နှစ်ဆိုတော့အဲ့တော့မင်းက9နဲ့9နှစ်လောက်ကြီးတယ်ကွာနော်ဒီချက်လုံးဘယ်လိုဖြစ်ပြီးတော့အဲ့လိုဝါနာပါပြီးတော့လေ့ကျင့်လာဘယ်လိုနေမြင်ပြီးတော့လဲမင်းသားသားရော်ရဲကိုကြီးအဲ့တော့ရွာလာတဲ့အကိုကြီးမဟုတ်ရွာရဲအကိုကြီးရွာရဲအကိုကြီးဘာတူလဲလူရဲမဟုတ်ဘူးခက်တာမြင်လို့ဩမြင်စရာတွေပေါ့သင်မေးတဲ့လူရောရှိလားတာဟုတ်ဟမ်သင်မေးတဲ့လူဟာလားသင်မေးတဲ့လူလည်းမရှိဘူးဟုတ်ပြတဲ့သူပဲဩအဲ့တော့ကိုကဒီလိုပဲကိုအမြင်နဲ့အမြင်နဲ့ဒီလိုပဲသားလေ့ကျင့်ပြီးတော့ကစားတာပေါ့ဟုတ်လားဟမ်ဟုတ်လားသားโอเคโอเคသားအေးစေးစူးစားဟောက်ကြရင်လေးလေးသားကိုတစ်ခုခုလေးနဲ့အဆက်အသွယ်ရအောင်ချိန်ဆက်ပေးနော်တက်လာလှုပ်လိုက်ပါပရိသတ်ကြီးမင်္ဂလာပါမင်္ဂလာပါလှုပ်လေချီကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်စวัสดีค่ะနမစတေကဲဘိုင်ဘိုင်